အလုံးနေကောင်းကြရဲ့လားသူက click လုပ်ရတဲ့ကစတော့啊တော့ face in the giant ဆိုတော့ပြဿနာအကြီးကြီးတွေကိုဘယ်လိုရင်ဆိုင်မလဲဆိုတော့အရာ ਨੇ ပတ်သက်ပြီးတော့နှုတ်ကပတ်တော့ဝေခခဲ့ပြီပြီအပါကတော့တာကိုတာခဲ့ပြီဘဒါဒူမူနီပကဘခွာစမဲဒိလဲနီးဒေခေါင်ထော်ဝီတီလီအဲ့ဒီနှုတ်ကပတ်တော့ဝဲဒုတိယပိုင်းနေနဲ့ဆက်ပြီးတော့အခုဟောမှာဖြစ်တယ်ဘခါတော့တာဝေနေနည်းအခေရက်က ထတ်တက်တော့နေလော။အော်ဒီနေ့နားထောင်ရမယ့်နှုတ်ကပတ်တော်ကတော့ပေါ်ပြီးတော့ဒီအတွေးခေါ်နဲ့ဆိုင်တဲ့အကြောင်းအရာကိုပြောမှာဖြစ်ပါတယ်။အဲတက်ဆော့ခိနေပါခတော့တတ်ဆုကမှုအခိနေလော။ပထမပိုင်းမှာတော့ကနှုတ်ကပတ်တော်ကိုလေ့လာတဲ့အခါမှာနော်ဂေါလျဲနဲ့ဒါဝိအကြောင်းကိုပြောခဲ့ပြီးပြီ။အဖဲမကတက်တော်နေပါမာလူစော်တာဝေးစော်ကလေးရအဝင်နေလော။အဲ့တော့ဒါဝိကဂေါလျဲကိုချိန်မိုးလိုက်တဲ့အခါမှာနောက်ပိုင်းမှာသူ့ရဲ့တပည့်တွေကဂေါလျဲရဲ့ညီတွေကိုလိုက်ပြီးတော့ချိန်မုံးနေရစွာကိုပြီးခဲ့ရ အပတိညာဘာလုသောတာဝိမန္ဒကုေစကာလီယတက္ခတော့အပလေဘောတိဖန်နေလူမတိကုေစကာလီယအပုတိဖန်နေလို့ဓာဝိကဂောလျက်ကိုမတက်ခင်အချိန်ထိဣဒိရာလူမျိုးတွေကလူထွားကြီးတွေဆိုရင်သူတို့ကကြောက်ကြတယ်တက္ခိလသောတာဝိမတိေစကာလီယတော်ဒီပန်နေဘဝဣศရိလာဘောတိဖန်နေဘလိဝဒေစကာလီယအမလောအဲ့တော့သူတွေရဲ့အတွေးထဲမှာရှိတဲ့ညာကလူကောင်ကြီးအယမ်းကြီးတယ်ဆိုရင်ငါတို့နိုင်မှာမဟုတ်ဘူးဆိုပြီးအတွေးခေါ်အမြဲတမ်းသူတို့စီမှာအမျက်ဆွဲနေတယ်အဝေးတိဖန်နေ တင်ညာဝဒလည်းသ <laughs> so ုကမ <rast> ှုဝဒလည်းစောကလျာနဲ့မေပေါ်တကလည်းအနှွန်တူတာပမာဒနဲပါနေလို့အဲ့တော့ဒါဝိတ်ကတက်လဲတက်ပြီးသွားအောင်ဟာဂေါ်လျက်ကောင်ကတော့တက်လို့ရပါလားဆိုတာလူတွေကသိသွားတယ်တွမေလို့စောတာဝိမသီဝရစောကလျာဝိတော့ဘောတိရပနေတင်ညာဝဒလည်းအောပတ်ဒူတယ်လီဘာစနာကနေပမ္မသင်းနေလို့အဲ့တော့သူတို့ကသိုံနေမှာမဟုတ်ဘူးသူတို့ရဲ့အတွေးခေါ်ပါပြောင်းသွားတာဖြစ်တယ် တင်ဟောဝဒကပါအတန်းစုကမှုတိရပါဆော့ဒလေးအဒနီလောမလုံးနိုင်မှုဆိုတာကနေငါတို့လုံးနိုင်နေဆိုတော့အဲ့ဒီအတွေးခေါ်တစ်ခုလုံးကနောက်ထပ်လာတဲ့မျိုးဆက်အားလုံးမှာအကုန်လုံးပြောင်းသွားတယ်။ဂျမာတနေ့မှာတာစုကမှုဝင်းနေဆော့ဒလေးကွေတတယ်ဂျမာသီလောပတ်ကျတဲ့လေအဆော့အတွေးတိရပါစေကောနီလောဒါကြောင့်ဂါဝိတ်ကဂေါ်လေးကိုတက်ပြီးသွားတဲ့နောက်ပိုင်းမှာတော့နော်လူထွားကြီးတွေဆိုတော့အရာကိုစန်းစားနေမှာထပ်ပြီးတော့မတွေ့ရတော့အပမီခွာလု so dawi matikui sokale ya pwa du sotoni wir khodo risozi bu ta pa pla ba ka do pwa du sotoni tu tu u lo ba naw de i thara lu myo re ko lu thwa ji re ga la pi ro no nait set de la pi ro cheing chauk de so zaga zan ko le ma ja do ba ka do pwa sri la puti pha ni ba ta he ma wan lo pwa du pwa twa lo ni pa ta hu ba si ko le ba a lo dawai a phi a ku chanar lo ye khit ka la thi gola ya so de ya lu thwa ji so de ya lu blue ji so de ya ko lowa ma ja do ma myin ya do လဒါဝိအစိုးတော့ပတ်တူရလပ်ပစုဆောက်တော့ခဲ့နေဘွားဒူပာသွာတိရဖာနေပြည်နာဟူပါလေပါချို့သောပြည်နာတွေဟာကျွန်တော်တို့ရဲ့ဘိုးဘေးတွေကသူဖြည့်ရှင်ပေးသွားတာဖြစ်တယ်အဲပမေကွာလတ်တကူကြီးကျွန်တော်မေလပဖြစ်ဖူးဒီရဖာနေမာတီနီပါဝီလီယူတာတော့ပတ်တကွာဆင်မဲပါလေပါကြောင့်သူတို့ဖြည့်ရှင်ပေးပြီးသွားတယ်ပြည်နာတွေကိုကျွန်တော်တို့ကနောက်တစ်ကြိမ်ထပ်ဖြည့်ရှင်စရာမလိုတော့ဘဲနဲ့နော်ကျွန်တော်တို့နောက်ထပ်ဖြည့်ရှင်ရမယ်ပြည်နာအစ်စ်တွေကိုအခုကျွန်တော်တို့တက်တာမှာကြုံရတယ်ခေါပလိုလေးပမှုပပဘီဖူးဖူးဒီရဖာနေ မတင်နိပွားဝီလီဟုတာတော့တူလို့ပစုပ်ပစောက်တော်နေပကဘာမနိုကွီတာမနော်အတော်တေးဖာလိုဝဲတာစေကောနေလို့အခုကျွန်တော်တို့ဖြည့်ရှင်ရမဲ့ပြည်တနာတွေကိုကျွန်တော်တို့မဖြည့်ရှင်ဘူးဆိုရင်ကျွန်တော်တို့ရဲ့တားသမီးတွေကသူတို့ဖြည့်ရှင်အောင်မှာဖြစ်တယ်တာလုစုတ်တော့ခေးတာလုပကဘာမော်တေးဖာနေပမိတမားပါပမိတမနောပါတော့တူလနိပူအဆိုးနေကဘာမနိုကွီတာဝင်းနေလို့ကဘာကွာစမဲ့တာကောတာခဲ့တည်ဖိုင်းနေလို့အဲ့တော့ကျွန်တော်တို့ရဲ့တားသမီးတွေကယုံကြည်ခြင်းမရှိဘူးဆိုရင် ဘာမှမဟ <speaking up West Virginia> ုတ <Means 1, 6 theory> ်တ <speaking up assistant> ဲ့ပြဿနာတွေကိုလည်းသူတို့ကပြဿနာအကြီးကြီးလို့မြင်သွားလိမ့်မယ်။ဘာစေဘွတ်တဲ့နီးတဆူတာနာမေတူဘာတာဒေါတာရီစီကူဘုန်းကြီးကချိဘာလေတာရီအဒူငူတော့ကိုတော့တပ်ပိတာပြည့်နေလော။ဒါကြောင့်ကျွန်တော်တို့ရဲ့မျိုးဆက်မှာကျွန်တော်တို့ရဲ့ generation <ities> မှာကျွန်တော်တို့ဟာရင်ဆိုင်ရပြဿနာတွေကိုဖြေရှင်းဖို့ရန်ရည်ကြီးကြီးတယ်။အခုတာတော့ဖဲလော့ပဆူပဆကတ်တောဘာကွာဆမေတန်နီးမောပကမ္ဘာဝီယောခဲလခရစ်စတင်နီးဘီကြီး။ဘုရားသခင်နဲ့သာအတူတောင်းမယ်ဆိုရင်မဖြစ်နိုင်ဘူးဆိုတဲ့အရာတခုမှမရှိဘူး။ ဘမေလက်တော့ကစရရနေတာလူတသိမနေတူတော့တမိပါဘရားခင်ပေးတဲ့ခွန်အားအစွမ်းတတိနဲ့အရာခတ်သိကိုကျွန်တော်ရင်ဆိုင်နိုင်ခပလေယူအားဟိပွာတာကူဘဂူတေတာဟိတာဘဟုတာတော့တာခဲနဲ့ပမ္မန်တော့သီဝဲတာနေလို့အဲ့လိုရင်ဆိုင်ဖြေရှင်းလိုက်ခြင်းကနောက်ထပ်လာမဲ့ကျွန်တော်တို့ရဲ့အသသည်တွေနောက်ထပ်မျိုးဆက်သစ်တွေရဲ့အတွေးခေါ်တွေမှငါတို့တတ်နိုင်တယ်ဆိုတဲ့အတွေးခေါ်သူတို့ရရသွားမှာဖြစ်တယ် ခေ ma ါပလဲ့ပိမီမာတီနီတတာတော့ပဖို့ပလီပစပ်ပွဲ့နဲ့ကုဒိုနေပါတာတီတာစကူမိုတာတင်ညာလူးတာတိရဖန်နေပမာဏသေးစစ်ကောနေလို့ဆိုအဲ့ဒါနဲ့ပသက်တဲ့ဇလန်လေးတစ်ခုကိုကျွန်တော်စမ်းစာလေးအနေနဲ့လေ့လာရအောင်အပခါတော့တန်ကြီးနေပကမာလုတ်တကိုလေးဆော့စရဘူးအဲ့ဒါကတော့မာကူခရွင့်ဝင်ဂျမ်းနဲ့မှရှိပါတယ်အဝဲနေဒူပါတာပပလောလေးလီမာကူပူးနေလို့မာကူခရွင့်ခန်းကြီးငားမှာကျွန်တော်တို့အားလုံးရင်းနှီးတဲ့ဇလန်လေးတစ်ခုရှိပါတယ် လေလီမာကုအဆတ်တို့ရပူနေပွဲတော့ကိုယ်ရတဲ့ပြတင်းတေလေးတောက်ကေဩတာတခါနေလို့အဲ့ဒါကတော့စက်နှစ်နှစ်ပဲလုံးသွေးတွန်တာဆွဲတဲ့အမျိုးသမီးအចောင်းဖြစ်တယ်မေဝဲတာပုံမူလို့စသွေဒီစီးခင်းနေတကအဟိနီလို့အဲ့ဒါလေးကိုဖတ်မှာဆိုရင်မာကုခန်းကြီးငားအငွေ25ကနေ34မှာရေးထားပါတယ်တောက်ကေနေပြေပြေဖောက်တတ်တော့ဝဲတာလေမာကုအဆတ်တို့ရဆဖူခီစီရတော့တသီလွေပူနေလို့အဲ့တော့ဒီချမ်းဆောင်မှာဖတ်တော့ပဲနဲ့ဇလန်းလေးကိုကျွန်တော်ပြောပြမယ် အလ िसो စရီပတဖပါဘ네ာသာပက်တေပါတာဝင်းနော်ဆိုတော့ဒီအမျိုးသမီးကချမ်းသာတဲ့အမျိုးသမီးဖြစ်တယ်လို့ဒီလိုပဲနားလည်ရတယ်။အပနာပါပါလို့ပုံမူနေမို့ပုံမှုတကလည်းအကဲတုကဲပွားနေလို့သူမှငွေချေးရှိပေမဲ့သူမှမရှိတဲ့အရာကတော့ချမ်းမာခြင်းမရှိဘူး။ close personal gini အဝဲတာနေတောက်ဥစုကလေးတကြီးပါ။လူကန်စားနေရတဲ့အရာကသွေးသွနာဆွဲရရောက။အဝဲတာဆားနေမြေဝတာသူတာဆားနေလို့။အဲ့တော့သူကသူရဲ့ငွေချေးတွေကိုအသုံးပြုပြီးတော့ရှိသည်မဆေးစရာတွေအားလုံးနဲ့ကုတဲ့မပြောက်ဘူး။အဝဲတာသူရဲ့ close အာအာတော့ အဲယဘလာတလို့ခတိတရာအာကပါစာတဆာတဟမပါကျန်စာဘယ်လိုပြောလဲဆိုရင်မပြောက်တဲ့ပြင်သူကအနာပါတိုးလာတယ်တဲ့လစ္စတိပူပဖလာဝတာအတာဆာတဟမပါအခုတို့လူနေအတာဆန်းနေနတ်တော်ဝဲတန်နေလို့ဒီခါတိုင်းမှာကျွန်တော်တို့ရဲ့အသက်တာထဲမှာရှိတဲ့စီးစင်အုပ်စာတွေနဲ့ကိုယ့်ရဲ့တက်ဆွမ်းနိုင်ခြင်းတွေဟာပြည်သနာတချို့ကိုမဖြေရှင်းပေးနိုင် ပထမဦးနဲ့ပမိဦးတော်ကလုစီပမိဦးတော်တခုဘခုတီဘာသာစနကင်းနီဝလလုံးနေအဝဓာတီပွာတာဆောတိလိုဆက်ပါဒီမျိုးသမီးမှာဆေးစရာလေးရှိတယ်ငွေကြီးရှိတယ်ဒါပေမဲ့သူ့ရဲ့ယောကပို့တော်မှာဆိုးဆိုးလာတယ်တဲ့ပုံမူင်းနဲ့အဝဓာအိုတော်ကလုစီဦးတော်တခုဘခုတီဘာသာအတဆန်းနီတဟမှာအခုတို့လိုနတ်တော်ဝဲနေလို့လူရဲ့ခေါင်းအစွမ်းတတိနဲ့လောက်ဆောင်ကိုနီလန်းကုန်သွားတဲ့ခါမှာသူ့ရဲ့အတွေးခေါ်တွေမှာရှိလာတဲ့အရာကယေရှုဆိုတဲ့အရာဖြစ်တယ်ဖေလာကတော့ခုကလစတ်မဝဲအဂိကကျဘာသာ တဟမဖူတတော်တိုင်လာဝဒနာဟုရိုတင်ရဝဲအခုနူဗူတာစုမွေထွတ်နေမြေတာကဆိုင်ရှုန so, ေလို့ဘာလို့ तू နေတဲ့မျိုးကနေပြီးတော့သူကယေရှုရဲ့သတင်းစကားကိုကြားတယ်။အဝဲအိုလဝိပူတော့နာဟုဘဝဒကဆိုင်ရှုခရိအွေနေလို့ဆိုတော့ तू ကဘလို့စဉ်းစားလဲဆိုတော့เนาะယေရှုရဲ့ဝိယုံမှရှိတဲ့เนาะဘပွားလေးကိုเนาะထိယုံတဲ့သူ့ရဲ့ယောဂာနေပြီးတော့လုကင်ချင်းရမယ်လို့ तू ကဒီလိုမျိုးယုံကြည်တယ်။အဝဲနာဝဲတာလေမေထုဘကဆာခရိအဆင်းနေတော့အတန်စားကဟမနေလို့ယေရှုခရစ်တော်ဟာအဲ့ဒီအချိန်မှာ မော်လူတွေအများကြီးကသူ့ကိုတိုးဝှေ့ပြီးတော့ဆူတောင်းခံနေတဲ့အချိန်လည်းဖြစ်တယ်။အဲဖဲဆခရတော်လောဝဲဟဲဝင်းနေဘာလဲဆခရအကပန်နေဥဒပေါ်ဝမှုအာရဒကဆခရဘာဘတ်ကတာလောပေါ်ဝမှုအာတိဖာဝတ်နေလော။ယေရှုခရတော်ဟောကြားတဲ့နှုတ်ပတ်တော်ကိုနားထောင်ခြင်းနဲ့အတွက်ယေရှုခရတော်နောက်ကိုလူတွေအများကြီးကလိုက်နေတဲ့အချိန်ဖြစ်တယ်။မင်းလက်ပွဲတော့ဒုက္ကနာကဆိုင်ရှုခရအတာကစုံတာတော့ပွဲလူပို့ထွဲအခီဩဝဲအမဆီကောနေလော။ဒါကြောင့်ယေရှုစီကဆူတောင်းခံရတဲ့ပုံစံမျိုးသူကမမျောလင့်တာဘူး။ အခုတတော်ဝဲတာတမူလာဝဲတာလေကဒုနိဘတသူခဘာလေခဆိုင်ရှုခရယဘာဝိယုံမှာရှိတဲ့ပဘွားလေးကိုထိုံနေငါယောဂာအနေကျမ်းမာမယ်ဆိုတဲ့အရာမျိုးသူကမျောလင်းထတာဖြစ်တယ်အဝဲမူလာဝဲနတ်ဝဲတာလေမြေထုဘကဆိုင်ရှုခရအသေးကဆိုင်ရှုခရအသေးတော့တာစနေခဟမဝဲတာနေလို့အဲမေဒုကစနေနှစ်ပတ်လုံးတွေးတောနာဆွဲနေတာဖြစ်တယ်အာစနကေအဝဲတာနေမိပေါ်ရကလေး7ညသိခင်းနေလီလီဒါကြတဲ့သူကခွန်အားမရှိဘူးအဝဲတာနေအုတ်ကြီးဘာတူလေဘာဟူယေရှုလာတဲ့ခါမှာယေရှုပေးမှလူတွေအများကြီးပဲ ဖဲလခစရှိခုခရဲကတော့အကပနေပေါ်ဝမှုတိရဖာကိုအာမလလူတွေဘလောက်ပဲများများသူကယေရှုစီကိုတွားဖို့ပြင်ဆင်တယ်ပေါ်မေအားထိလက်ထိလက်ပါဆန်တယ်ခင်အဝဲကုကလစ်ဆောဝေကတိကတောတာလကလစ်ဆူခဲဆိုင်ခုခရဲဦးလတကယ်တော့ဂျူးလူမျိုးတွေရထုံဆန်ရဆိုရင်သွေးသွနာဆွဲရင်လူတွေကြားတော့တွားလို့မရအောင်လွတ်ဘွေယူဒာဘုရားတတ်သွကြတောဖို့နေပေါ်မေလာ saturation တိဘဟေဘလူပွာကံလဘူဘာပွာကံလအကပပါမောရှေရဲ့ကျမ်းစာအရဆိုရင်နော်အဲ့လိုပြောသွေးသွနာဆွဲတဲ့အမျိုးသမီးနဲ့ထိတဲ့လူတိုင်းဟာ မတန့်ရှင်းမှုလို့သတ်မှတ်ထားတယ်။လို့မရှိတဲ့တာတွေတော့ဘူးနိကိရဲ့ပွဲလာအထုပါပမှုသာတွေ့နေတဲ့ဆောပါ။ဒါကြောင့်မလို့သူလူကြားထဲကိုတွောင်းချင်းဆိုတာကသူ့ရဲ့အသက်ကိုနော်လူတွေကရန်ရှာနိုင်တယ်။အခုတက်တော့ခေါပလိုလက်ဝဲသာတွေ့တာလေစုပေါ်မှုကလန်မီတာတစ်ခါလိုတတ်တာတာတော့ဒါပေတော့လတ်တတွေ့မှုကိုမီတာဘာယူဘာဘိုဒါခါစီကောနေလား။သူ့ရဲ့အသက်ထဲမှာဘာမြှော်လင်းချက်မှမရှိတော့ဘူး။လက်တော်မှုပုတတ်မူလာတက်လူမတူတော့ပါ။ဘာမြှော်လင်းချက်မှမရှိတဲ့အချိန်မှာယေရှုကိုသူတည်ရ ဖဲလတမီလာလကတော့နှွားဒတ်တီနော်ဒါကဆိုင်ရှုကိနီရောယေရှုတပါးរីကပဲသူဘွားအတွက်နောက်ဆုံးအပြေဆိုတာတူကဒီလိုသတ်မှတ်ထားတယ်အဝဲနະဝဒတ်လကခဲကဆိုင်ရှုခိတကနေမီတာဆောလဝဲဒါဝင်နီရောတော့တန်တဲ့အရာတွေသူဘာမှကိူမဆိုင်တော့ဘူးအခုတက်တော့ဒါအုဂန်ဒီဖန်တဲ့ဝဲဒါတွင့်နွေလာသပူးလောပါအဲ့တော့မတော်နိုင်မှုဆိုရလဲသူမှမရှိတော့ဘူးယေလေတတီဒီယေလေတကဲနေတူလာပူးလောပါအာမဖြစ်နိုင်မှုဆိုလဲသူမစင်စားတော့ဘူးအာယေတကဲထော်လဲပါယမဒန်နီလဲပန်နီတူလာပူးလောပါသူမှရှိတဲ့ခွန်အားလေးနဲ့သူကတိုးွှေ့တယ် ထဲတူတဘာအူဒိုနအရခုကလက်ဆာတော့လဲဝဲနေလို့နောက်ဆုံးမှာရေရှုခရတော်ရဲ့ဒီဝေယောမှာရှိတဲ့ဗပွားလေးကိုသူတော်ပြီးတော့ထိမိတယ်လဲခိကကြတယ်ဒီအဝဲတံမြလာဝဲသူ့လဲတော်ထုပတ်ခဆိုင်ရှုခရအစေးကားနေလို့အဲ့လိုမျိုးဗပွားလေးကိုထိလိုက်တဲ့အချိန်မှာပဲသူ့ရဲ့ကိုခန္ဓာမှာနော်စီးစင်းနေတဲ့အသွေးဆော့ဆော့အသွေးသွုံတဲ့အရာရက်သွားတဲ့အရာသူခန်းစားတယ်ဖဲလာဝဲထုပတ်ခဆိုင်ရှုခရအစေးတခွန်ခါတော့အသွေးတားဆားဝဲနေဟမခွေပဲတပလုံးခေါနေလို့ ကြစားဘလိုပြောလဲဆိုရင်အဲ့ဒီယောဂါကသူ့ကိုနှိပ်ဆက်တဲ့အရာကနေသူလွတ်သွားတယ်တဲ့ဣဇသတိပပလာဝဒတလမာတီတာဝတ္တဆိုင်ဟာမကုရဲ့တော့ဝဲထုဖလဲဝဲတကောခါနေလို့အဲ့တော့သင်ရဲ့အတ္တမှာနှိပ်ဆက်နေတဲ့အရာတွေကဘာတွေလဲအခုတော့လွတ်နစ်ကြအောင်မူတလမာတီတာနာတလအမှန်တရားနေမီတာမျိုးလေအလုံးကိုင်းငွေချေးဟာသင်ကိုနှိပ်ဆက်နေတဲ့အရာလားတဖိတာမကလိုစင်းမီတီတာနာမိသားစုပြေသနာဟာသင်ကိုနှိပ်ဆက်နေတဲ့အရာလားဘာကတော့ရှီဘုခိုဘူတာ တမေတခ <laughs> <laughs> ုတိရဖနိမာတီတာနာတေယကိုခနာမှာဆွဲကနေရရောဂါတင့်ကိုနှိမ့်ဆက်တဲ့အရာလားအနတာစုတဆလာအူဒိုနာတီဖနိမာတီတာနာတေမဘာခွန်အားမရှိတော့ဘူးဆိုရင်လဲရှိတဲ့ခွန်အားသေးသေးလေးနဲ့ယေရှုစီကိုလှဲ့လာပါနတာမူတမနိမတုလောဘင ᱹ ိနဘာမိတုအဘာစနာကိနီတလာူတဒိုနာတက်ဆေဖလူင ᱹ ိနဘာနိဂူခလဆတ်လေဆုခဆိုင်ဆုခရအုတ်ကိအတထပ်ပြီးတော့နော်ခော်ယုံလောက်ပဲတတ်နိုင်နေဆိုရင်လဲယေရှုဆိုပြီးတော့ခေါ်လိုက်ပါ derive the bamboo to take the number two to far no cut to year no cut to year to see the aswan tatli nay yesu ko mi ko lime so yin yesu ga byan le tong byan ma phit de a the gi ba lo o do na pu ni ni mi tin ni da le kasai yesu khri do kasai yesu khri ga ma sa na ni lo a ku chan sa re ga aphet phet ma so yin no no yesu khri tor ga ti daw ma ti lai bu a mi ko le li so sui ta ma dai ni kasai yesu khri ni a we ta tin nya we ba yesu tri tha mi lai de ya ga tu si ga da go thwat twa de da be ti lai de kasai yesu tin nya we da le အထာဆ erm ူတကမဟာထ ja ွက so, ်ရင် not, းန so, ေလို grandes, ့ဒါကြောင့်ယေရှုကလှည့်ပြီးတော့မေးတယ်သူတပည့်တွေကိုငါရဲ့အဝတ်ကိုဘသူထိတာလဲဩသကစ်ယေရှုခရိအဝတာကွာလော်လိုကိဒိုတိကအဝတာမတာထုတ်ပါယကူကြီးကလေဒါနဲ့သူရဲ့တပည့်တော်တွေကလည်းဘာပြောလဲဆိုတော့ကိုတော့ကိုတဲ့ဝိုင်းပြီးတော့တုံးဝှေ့နေတဲ့လူတွေအများကြီးရှိတယ်လေတဲ့ဩသကစ်အပလေဘော်တေယလေကစားကပနိပွားဟေဒထုဘကဆိုင်နူအာမမောဒါပေမယ့်ယေရှုကဘာပြောလဲဆိုတော့ငါစီကတကိုးထွက်သွားတယ်ဘာစန်နိကိဆိုင်ရှုခရိတေဝတာ လေယူတာဆုတကမေါ်ဟတ်တော်အဲ့တော့သူကြိလိုက်တဲ့အခါမှာဘု తు ့ကိုတွေ့လဲဆိုကြောင်ယွန့်ပြီးတော့တုံလှုံနေတဲ့နော်ဆော့ဆော့အမျိုးသမီးကိုတွေ့တယ်။ဟယ်လာဝဲဒါကွာလော်ကီဝဲဒါချီဝဲဒါလို့ပုံမှုတူရာပလီတာဖွတ်တာတော့ဂနုဝဲဒါနေလို့အဲ့တော့အဲ့ဒီအမျိုးသမီးကသူဖြစ်တဲ့အရာအားလုံးကိုယေရှုကိုပြောပြလိုက်တယ်။နောက်ပုံမှုနေတဲဝဲဒါလဲအတာဂိတာကလိုခလက်ကဆဲလက်ကဆိုင်ရှုခရအူလောယေရှုကပြောလဲဆိုငါသမီးသင်ရဲ့ယုံကြည်ခြင်းဟာသင်အနာရောဂါကိုပျောက်စေပြီတဲ့။အော်တာကဆဲရှုခရတဲပါ ပေါ်မော నట န္တနေမဘလာလီ నట သာလီအဲ့တော့ဒီနေရာမှာအတ္တိကအချက်ကဘာလဲဆိုရင်ခေါင်းအားရှိတာမရှိအောင်မဆိုင်မဲနဲ့ယုံကြည်ခြင်းဘယ်လောက်ရှိသလဲဆိုတဲ့အရာကပဲသူ့ရဲ့အတ္တတာမှာကျမ်းမာခြင်းကိုရောက်သွားတာဖြစ်တယ်ပေမေခွတ်လဲတာဂီယာဖုခွနဲ့တမေလွနှ üğ ိနပါအိုတမေလွနှမာတိဖုခွပါမေဝဲတာလေ నట ာစုတနာအိုထဲလဲနေလို့ယေရှုကကျမ်းမာခြင်းပေးတယ်ဆိုတော့မှန်ပါတယ်ကဆိုင်ရှုခရိဟီဝဲတာတာစုတာကမောဘာခါလေတာစုတာစာကပလာနေလို့ အပြင်မှာဒီမျိုးသမီးကယုံကြည်ခြင်းနဲ့ယေရှုခရစ်တော်ရဲ့ဝိညာဉ်မှရှိတဲ့ပဘွားလေးကိုသာမတိုးထိပ်ဘူးဆိုရင်တော့ယောကပျောက်เสียမှရှိဘူးဘာသာတရားကင်းပုံမင်းမတထုတ်ပါကစားခရစ်အကူအကာလို့တဆူချနာပါတော့အဝေးအတ္တဆန်နေဟမတ်ပေးပါဒါကြောင့်ကျွန်တော်ရအတ္တထဲမှာရှိသည့်ခွန်အားတဲသေးလေးနဲ့ပဲဖြစ်နေပါစေယေရှုကိုခေါ်တတ်ဖို့ရံရည်ကြီးတယ်အခုတရပမေတို့ရီဘာသဲတဲ့ဆက်ဖုဘာသာတရားကင်းပကဘကုထော့ကစားယေရှုခရစ်နေလောယေရှုခရစ်တော်စီကိုချင့်ကပ်ဖို့ရံအတွက်မခက်ပါဘူး တလူပလေယေရှုခရစ်ကိုနေတမိတာကိုအခဲပါကိုရဲ့အသက်တာသင်ရှင်းမှယေရှုခရစ်တော်ကလက်ခံတာမဟုတ်ဘူးတမိလေပတောင်မှုမိကဆရမတ်တို့ကဆိုင်ယေရှုခရစ်ကိုကျူလူပွားပါကိုကအပြစ်တွေဘာမှမလုပ်လို့ယေရှုခရစ်တော်ကလက်ခံတာမဟုတ်ဘူးတမိလေပတမတတဲ့ဘဝသားတို့ယေရှုကျူလူပွားပါယေရှုကအပြစ်ရှိတော်သူကိုကြုံဆုံတော်သူဖြစ်တယ်ဂဆိုင်ယေရှုခရစ်လေအဝတဒူလူဝတပေါ်တာတဲ့ပါလို့နော်ယေရှုခရစ်တော်ဟာမကျမ်းမာတော်သူတွေကိုစောင့်ကြိုနေတဲ့ဘုရားဖြစ်တယ်ဂဆိုင်ယေရှုခရစ်အဝတခုတ်ခွာလာတာပွာလားအစုသတိရပါလို့ မိမိရခေါ်အစွမ်းတတိနဲ့ကြိုးစားလို့အပြေးရှာလို့မရတော့တဲ့လူတွေရဲ့ခေါင်တံကိုနားထောင်နေတဲ့ခရီးပခင်ဖြစ်တယ်။အဝိတာ mixster တကာလို့ခုတ်ကွာလာဝဲတာဘွာလို့ classology ဘာတသေးလို့ဘာ တော့ပေါ်လမြူလာတာထဲလာဩတာဝတာခုကွာလာဝင်နေလို့ယေရှုခရစ်တော်ကသူ့ကိုခေါ်ပါခေါ်ရင်ထူးမယ်တဲ့ကစားရှုခရစ်เทศရာကိုထော်ကြရတကေတော့ယေကဆစ်ဆခေတူလို့အဲ့ဒီလိုခေါ်ဖို့တက်ခေါ်အားရပြည့်နေဘယ်မလို့ပါဘူးဒီတော့တော့ကုတ်ကစားရှုခရစ်ဟုတ်နေတလူလေးနှ ᱹ ခိနပါလောပွဲပါအရေးကြီးတာကဒီနှလုံးသားတွေကယေရှုကိုယုံကြည်ဖို့ဖြစ်တယ် အရီတိုတမီလနကန်ဆူနာကဆိုင်ရှုခရလေနသူနတာနေလို့ကျွန်တော်တို့ကယ်တင်ခြင်းရတယ်ဆိုတာယုံကြည်ခြင်းကြောင့်ຢတာဖြစ်တယ်ဒါလို့ပတုနေပါတောက်ခိခိုကိနေခေါ်လို့လေပတားစုတာနာဟူလို့လူငွေတွေအများကြီးထည့်လို့ဖရားကဲတာလည်းမဟုတ်ဘူးတမီလပချွတ်နုတန်မဘူးအာအာခူတာပါတရားတွေအများကြီးကျင့်နိုင်လို့လေယေရှုကကဲတာမဟုတ်ဘူးခေါ်လို့လေပူအိုမူအဂိကတန်ခူတာတော့ကဆိုင်ရှုခရ ဟိပတာဦးကီခကိပါသို့သောသူတွေကိုကယ်ဖို့ယေရှုခရစ်တော်ဒီလောကကိုကြွလာတာဖြစ်တယ်။ဂဆိုင်ရှုခရစ်ဟေဒေါ်ဦးကီခကိပွားလို့အဲတော်တည်လိုက်ဖိုင်နေလို့ဒီအဖြစ်ပြက်လေးကပိတဲ့သင်ခန်းစာတစ်ခုရှိပါတယ်။ဘခတ်တော်တာကြီးနေအဝဟိပတာမှာလူတခါလုံးအဲဒီຢာကဘာလဲဆိုတော့အတွေးခေါ်နဲ့ဆိုင်တဲ့ຢာဖြစ်တယ်။တာစီနေဘခတ်တော်တာစုမှီလို့ဒီအမျိုးသမီးရဲ့အဖြစ်ပြက်မတိုင်းခင်အချိန်ထိဘခတ်တော်တာကြီးတခုကဲထော်နေလူတွေကယေရှုခရစ်တော်စီကစုတောင်းခံဖို့သူတို့ပြင်းဆင်ကြတယ် ဘဝကမြူလာတရီတော့ခေရှိယုခရစ်ကဘာထူပါတလာဟုတ်ရောမချမ်းပါတဲ့လူတွေယေရှုခရစ်တော်စီကိုယောက်လာကြတယ်ဘာစုပါတစီပိုင်းနေဟဲလူခဆိုင်ယုခရစ်အိုလိုယေရှုခရစ်တော်ရဲ့ဆူတောင်းခခြင်းကိုသူတို့စောင့်မျှော်ကြတယ်ခုတ်ကွာလိုက်လူခဆိုင်ယုခရစ်ကဘာထူဖာလာဝတိဖာဟုတ်ရောအဲ့တော့ယေရှုခရစ်တော်ရဲ့ဆူတောင်းခြင်းတော့မဟုတ်ရင်လည်းအာနော်လက်အာဖြစ်တိုးထခြင်းခံရတဲ့အခါမှာလူတွေရဲ့အနာရောဂါတွေပျောက်ကင်းသွားကြတယ်အခဆိုင်ယုခရစ်တာထူဖတ်မိခဆိုင်ယုခရစ်တာထူဘိုင်လူစုဒီပါမီကြီးအဝတီဖာနိတာစုတာစာဘလောဝဲလိုအဲ့ဒီမျိုးသမီးတယောက်ကပဲအဝိလေးကိုမသိအောင်တွို့လိုက်တာဖြစ် ဘခါတော့ပုံမင်အောင်လာလက်ထူဘကဆိုင်စုခရီထဲတာအစီဖွင့်နေတော့အဲ့တော့ဒီအဖြစ်ပြက်ပြီးသွားပြီးရောက်ပိုင်းမှာလူတွေကအတွေးခေါ်ပြောင်းသွားပြီဖဲလာတာဝေပူကြီးကဲထုတ်ခဲ့တော့ခီတော့ပေါကညောတိပါဒါဆူမှုဆော့တလေတာတခေါ်ခါလုံးအော်ယေရှုခရစ်တော်လက်တင် suit down มาပျောက်တယ်လို့အရင်တော့ကလူတွေကထင်ခဲ့တာလက်မညာခန့်နေပွားတိဘဆူမှုနဲ့လေခဆိုင်စုခရီမိမ္ဘာသူကဖာတော့တော်လားဆူမန်တော့တာစိတာဆာကဘလာတော့ အခုတ so oh, ော့အော်ငါတို့ယုံကြည်ခြင်းလေးသာရှိမယ်ဆိုရင်အဝိပပွားလေးကိုတွို့ရင်လဲကျမ်းမာပါလားဆိုတော့လူတွေကအခုသဘောပေါက်သွားကြပြီ။မင်းမင်းဆကတ်တော်ခေတော့အော်ပတာစုတနာမိတော့ထဲလက်ပထိုးပါကဆိုင်စုခရအစိခနဲ့တော့ပတာဆိုင်နေ black widows နေအဝိတ္တပတ်တွို့နေပါတာစုမှုစုကမာတော်ခါတော့အဲ့တော့ဒီအမျိုးသမီးရဲ့အဖြစ်ပြက်ဟာသူကဒါဝိတ်ကဂေါ်လျက်ကိုတတ်လိုက်တဲ့ပုံစံမျိုးပဲ။အပုံမူအီအတာရီတာကလိုနီလောကအတည်တော့တာ sodawe manno sokalia တို့လားအဲ့တော့နော် ဂေါ်လျက်မသေးခင်အချိန်ထိလူတွေကလူထွားကြီးတွေဆိုရင်ကြောက်ကြတယ်။ဂေါ်လျက်တစ်ခုတည်းကတည်းကဘဝိသီလဟူဒီပါနဲ့ပလီပလာဒူသွားဒူအမလာ။ဓာဝိကတက်လဲတက်ပြီးသွားအောင်ဟာဂေါ်လျက်ကကိုငါတို့လူထွားကြီးတွေကိုငါတို့တက်လို့ရပါလားဆိုတော့လူတွေကသိသွားကြတယ်။ဖဲလာစောဓာဝိမသီကီစော်ကလျာဝိတကောခါတော့အောပါတိပါတိညဝရတယ်လို့အောဘွားဒူနိပမသီသီစေကောနီလော။အခုလည်းဒီဖြစ်ပြတ်မှာဒီတိုင်းမအိုးကျမ်းမာခြင်းရတယ်ဆိုတာကနော်အဝိဘွားလေးကိုတွ့လိုက်ယုံနဲ့ရပါလားဆိုတော့လူတွေကသိသွားကြတယ်။မေမီကွာလေးပုံမူကြီးရခိတော့ပချီပါလော။ ဘတ်ဒီပနတီညာကီဝဲတယ်လို့အော့ကဆာရှုခရိတဲလာပထုပါအခုတို့တော့ပတာဆိတ္တဆာဘလဝဲသေးနေလို့အဲ့တော့မကုခရိဝင်အခန်းကြီး၅မှာဒီအမျိုးသမီးရဲ့ကျမ်းမာခြင်းဇလန်းကိုရေးထားတယ်ပြမေကွာလေလိမကုအဆတ်တို့ရေပွင့်နေပပလာဝဲတာပုံမှုသာသူရခင်းနေလို့ဟိုအခန်းကြီး၆လေးရောက်လဲရောက်အောင်နောက်ထပ်ကျမ်းမာခြင်းတွေဖြစ်လာတယ်အဲတူမေလေအဆတ်တို့ခုတော့ပဋ္ဌိပါကဆိုင်ရှုခရိမဘလကေတာဆွတာဆာအ γα ရကခဏီလို့တော့ဒီကျမ်းစာလေးကိုဖတ်ချင်ပါတယ်မကုခရိဝင်အခန်းကြီး၆အငွေ၅၃အနေ၅၆ အာလီဆိုစီတီရဒေါဖာဖလာဗီဒာလီမကုဆတူဟူဆပူယစီတဒေါယစီဖူ간တစ်ဖက်တ <laughs> <ans> ော့ကုလျင်အာဂင်းနေထရက်နေတို့ရောက်၍လှေကိုစိုက်ကြပြီလှေမဆင်းတော့ကလူများတို့သည်မျက်နာတော်ကိုချက်ချင်းမှတ်မိလျင်ပဝွင့်ချင်းအရတ်၌ရှိသည်များတို့ပြေးသွား၍မြည်သည့်အရတ်၌ရှိတော်မူသည်ဟုကြားလျင်ထိုရက်တို့လူနာများကိုအိယာနှင့်ဆောင်ခဲကြသည် ညို့ရွာစနေပုတ်တို့ရောက်တော်မူရာ၌မချမ်းမသာတော်သူတို့ကိုလမ်းသားမှာထား၍အဝတ်တော်ဤပွားကိုကိုမြတွို့ရပါမည်အကြောင်းအခွင့်တောင်းကြ၏တွို့သည်များသောသူတို့သည်လည်းချမ်းသာကြကြ၏တို့တူအခေါကဝဲဝီတော်ဟေဝဲစုကိုကိနိဒရာတော်ထုထော်ကဘောဖ ೇನೆ လောတို့တူအဟာထော်လကဘောဖူတော်ဘွတ်တိညာတော်တကခတော့လဲခေဝီဝတာလဲကိုနိဒောဘညာတော့ပဝလဲစုဝီဝပွားမတကဲပါတဖာလွလုံပြီဘူး ဆွေလိုဖေးအနာခူလောအိုဝဲနေလောဒိုဖေးလဲနွေလောတောဘူမီရီလောဝေဘူမီရီပွာလာကလမ်ဝီပွာပါလောပွာဆူပွာဆာတဖာလောဖာတဖာဘူဒိုခေကညာအောဒီတုအကထုမေမီထဲအကူအတုအနွေလောဒိုဖေးတာဘွာလောအထုဘောတဖာနေဘလကီဝဲလောကဲလူတွေကဘာကြောင့်ယေရှုခရစ်တော်ရဲ့နော်ဝိရုံမှာရှိတဲ့ဘပွားလေးကိုတွို့ရင်ယောဂာပြောက်မယ်လို့သူတို့ဘာကြောင့်သိသွားလဲ ပမ္မနုခုတအဖိ Arizona, lesia, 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 ¿S ¿S ု့ဒ no, ီဖဏီဘာတိညာဝရလည်းမြေထုဘကဆိုင်ရှုခေအခုအတော်ထက်အနွေဦးတော်တာစုတဆာကပလာနေလေသူတို့ဘလိုသိသွားတယ်ဆော့ဆော့ကအမျိုးသမီးကြောင့်ဖြစ်တယ်ပမ္မနုခုတအဝဲတိညာဝလည်းနေခေါပလူမကော့ပို့မှုတကအုတ်ကြီးခိုးနေလို့ဆော့ဆော့ကအမျိုးသမီးရဲ့ရုံကြည်ခြင်းဟာအခြားသောသူတွေအတွက်ကောင်းကြီးမင်္ဂလာဖြစ်သွားတယ်အဖဲမကော့ပို့မှုတကအတာစုတနာနေကဲတော့တာစုလိုပွားအားရခိုးနေလို့အကြောင်းမလို့ဒီနေ့အကြည့်ရှုနေတဲ့သူတစုံတစ်ယောက်ကရုံကြည်ခြင်းအဖြစ်မတ်တက်ရက်လိုက်မယ်ဆိုရင်သိအဖြစ်အခြားသောသူတွေကောင်းကြီးမင်္ဂလာခံစားရလိမ့်မယ် လွတ်တက်နေခုတော့ဘွေးတက်လေးပခွာတာစုကတော်ကြီးထဲဘွေးတက်တကလည်းပမေစုကိနာကိတာလွတိလောဆေပတာစုတနာမြငကလတော့ကေရတာစုလိုပေါ့ခုအတက်ဟုတ်သေးဝဲလောမိသားစုအိမ်တော်တစ်ခုမှာတယောက်ကယုံကြည်ခြင်းအဖြစ်ဖခင်ကိုမိခိုလိုက်မယ်ဆိုရင်အဲ့ဒီမိသားစုအတွက်မိသားစုတစ်ခုလုံးလွံ့မြောက်เสียဖြစ်နိုင်တယ်လက်ရှိခေါ်ပွင့်နေတဲ့ထဲတပွားတကလည်းမေတာစုတနာတင်းတော့ကေရတာစုလိုဒူထပူခုအတက်ဟုတ်ဆေကောနေလောကျွန်တော်ရဲ့အတ္တတာပြောင်းလဲခြင်းကိုနော်တမန်တော်ရှင်ဘောလူက ကတော့တုံတေတဲ့အခါမှာကျွန်တော်တို့အတွေးခေါ်ပြောင်းလဲဖို့ဆိုတဲ့အရာကိုသူကသင်ပေးတယ်။ Support လုပ်ရတာတူလူပေါ်လေတိတော့ပတောဘုကဆော့တလေတာဟောနေပကပတာဆူမှုဒီပန်ကဘတ်ဆော့တလေဝေလိုစိတ်နှလုံးကိုအစ်စ်ပြင်ဆင်ပြီးတော့မှာပဲတဲ့ပုံသဏံပြောင်းလဲခြင်းရှိမယ်တဲ့။ပြမေဘုတ်ကဘသူဗတာမှာတော့ပကွတ်နေပါအတောင်းမူအတော်နေလို့အဲ့တော့အတွေးနှလုံးသားကပြောင်းလဲတာလည်းခါမှာအပြင်ကလည်းပြောင်းလဲလာတယ်။တူမေဘသူဗတာမစ်ဆော့တလေတာတော့ပနော်ခုစီကဆော့တလေအတာနေလို့အတွေးနှလုံးသားလို့ပြောတဲ့ခါမှာကျွန်တော်တို့ရဲ့အတွေးခေါ်လဲပါတယ် ဒုမေပတေလပသူပတတော်ခေါ်တော့ပတာသုခမုတိဖာပါဝဲရှင်ကောနေလား။ဒီနေ့ဘုရားသခင်ကကျွန်တော်တို့ရဲ့နှလုံးသားကိုပြောင်းလဲဖို့လို့ရှိတယ်။ကစားရွာလူပါလေပွဲတဲ့เทพန်နေပကပဆော့တလေပသူဒါနေလား။ကျွန်တော်တို့ရဲ့အတွေးခေါ်တွေပြောင်းလဲဖို့လို့ရှိတယ်။ပတာသုခမုတိဖာပကပဆော့တလေကိုလိုဝဲလား။ဘုရားသခင်ကမသိတဲ့လူတွေတွေးသလိုကျွန်တော်တို့တွေးနေမယ်ဆိုရင်ကျွန်တော်တို့ရဲ့အသက်တာကလည်းဘာမှထူးခြားလာမှာမဟုတ်ဘူး။ဗမေသုခမုတာတိတော့တာပတ်တိညာကစားရွာရကသုခမုတာသူတော့ပတောင်မူဆော့တလေတာတေးပါ။ဘုရားသခင်ကကျွန်တော်တို့ကိုဒီလောကထဲမှာထားထားတာမှန်နေ။ ກະໄຊຍົວປາໂລປາໂລຮຸກຄຸຄລີນິເມວ ेलो ດັ່ງນັ້ນဒီລໍກາမှာရှိတဲ့ລູກເດນແດ່ບໍ່ຕູເສີຈັງ મુ ມັດສະໜະນະກິນິປັດຕະບລໍກາດີໂຕປອຍິດຂາພໍຕ້ອງມຸບາອາສໍປ້ຽວເລຈິນເບເ ગા ຊາເລຕາຊໍດເລນິຊາຖໍດາເພເລອັດ່ວນລະລົງດາແດ່ກະຊາເລຊໍດເລດາຊາຖໍດເລບໍ່ຕູບະດາເນີລໍຈົນເຮີອັດ່ວຍຂໍປ້ຽວເລຈິນກະຊາເລຊໍດເລດາຕເລບໍ່ຕາສູ້ມຸເນີລໍຈົນເຮີຮາເຢຊູໂກຢ່ອງຈີເລປຽວປິໍໍບເຕເລປະສູນາກໄຊຊູຄຣີ ကျွန်တော်တို့အတွေးခေါ်မပြောင်းလဲဘူးဆိုရင်ဗတာဆုကမိုမိသောတလေအတတ်ပါနေကျွန်တော်တို့အသက်ရှင်ခြင်းနေရလဲပြောင်းလဲလာမှာမဟုတ်ဘူးဗတာအူမူနေသောတလေအတတ်တေးပါတော့ကျွန်တော်တို့အသက်ရှင်ခြင်းမပြောင်းလဲဘူးဆိုရင်ဗတာအူမူမိသောတလေအတတ်ပါတကြတော့ဘုရားသခင်ရဲ့ဘုံထင်ရှားခြင်းကကျွန်တော်တို့အသက်တာတွေကပေါ်မလာတော့ကစားရွာအတာမိတန်နေတဖလားတော့လို့ကြောက်မှုဘူးပါဘာကြောင့်လဲဆိုတော့ဘုရားသခင်ကိုလူတွေကမမြင်နိုင်ဘူးပတ်လူခုတက်နေပေါ်ညတိပါနေတချီကစားရွာပါလူတွေမြင်နိုင်တာကကျွန်တော်တို့ဝယ်မြင်နိုင်တယ် ဘုကညနေ့ခြိဝဲတာဘွေးဓာတီပါဗတောင်းမှုနေလောအတော့ဖျားသခင်ကဘသူလဲဆိုတော့ကိုယ်တို့အသက်တာတွေကနေပေါ်ပြရမှဖြစ်တယ်အခုတတ်တော့ပကပအပဖတ်တော့ရွာအကေဝလို့ဘွေးဓာတီပါဗတောင်းမှုနေလောကျွန်တော်ညအသက်ရှင်ခြင်းကိုသူတို့မြင်တဲ့အခါကျတော့မှအော်သူတို့ဟာဖျားရဲ့သားသမီးတွေပါလားဆိုတာသိလာတယ်ခပလူလက်ဝဲတိပါခြိဝဲတာဗတောင်းမှုဟိုတက်တော့ကတိဝဲတာရွာမှုနော်တော်နေလော အဲ့တော့အသက်တာပြောင်းလဲခြင်းဘယ်ကစလဲဆိုရင်အတွင်းထဲကပဲစတယ်အခုကတော့တက်လက်တောင်မှုဆော့တလေအသားစစ်တန်နေတာဆော့တလေတာခပ်လှလှပပူးနေလို့အဲ့တော့တင်းရဲ့အတွေးခေါ်ပြောင်းလဲပြီးဆိုရင်တင်းရဲ့သတ္တမထူးချားတဲ့နေရာမြင်လာရလိမ့်မယ်ဒါဆိုမေဆော့တလေတာတော့တက်တောင်မှုนี่ကလို့ဆော့တော့လို့အဲ့တော့ဒီဟာနဲ့ပတ်သက်ပြီးတော့အရန်ကောင်းတဲ့အဖြစ်ပြက်လေးတစ်ခုကိုကျွန်တော်အခုဝေမျှခြင်းလဲမခတ်တော့တိုင်ဝင်နေရဲ့တော့တေဝရတာတာဂီလူအကြီးကြီးတော့ဘူးဥဒခါလို့အဲ့ဒီဇာလန်းလေးကတော့အာတင်းချာပညာရှင်တစ်ယောက်ဖြစ်တဲ့ George Dentix ရဲ့အကြောင်းလေးဖြစ်တယ်အဲ့တာဂီတာကလောပိုနေမေဝိဒတ် အပေါဂီတာတော့တာဘကဘကူတီချော့တဒစ်အကြီးကလုံးနီတော့သူဖြစ်ပြလေက1936ခုနှစ်မှာဖြစ်ပျက်ခဲ့တယ်။တန်ငယ်ဖွင်းနေကဲထော်တပ်ဖဲတုတ်ခွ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 ရတဆီခွနေလို့တော့အဲ့ဒီအချိန်ကာလမှာသူကသင်ချ ाने ဘွဲရပြီးသွားပြီ။အဝဲဖဲစုတ်တော့နေအဝဲဒူနီဘတာလာတကပေါ်ဘကဒေါတာဂီတာတော့ခေါနေလို့အဲ့တော့သူကမာစတာအတွေ့နော်နောက်ထပ်ဒီမဟာဘွဲအတွေ့ပေါ်တော့သူကအဲကျောင်းဆက်တတ်တဲ့ ဒီတော့ဝရကဒုနေဘာဝမိတူလာကပေါ်ကိုအဝရမလုကတော့တာစီကောနေလို့အဲ့တော့တရက်တော်သူကကြောင်းခန်းကိုဝင်တဲ့အခါမှာနနေနောက်ကျသွားတယ်မတင်နေနေဖဲလာဝဲတာလဲဝဲတာလေတော်ချိုးကတော့စခီးတစ်ဆက်ဖိုးနေလို့အဲ့တော့နောက်ကျသွားတဲ့ခါကျတော့သူရောက်တဲ့အချိန်မှာเนาะအရှိမရေးထားတဲ့ပျက်သနာပေါ့နော်ဟိုမေခွန်းနှစ်ခုကိုရေးထားတာတွေ့တယ်ဆရာကရေးထားတာသူတွေ့တယ်ဖဲလာဝဲလဲကျော့ကတော့နေထီဝဲတာလေတရာွက်ခွဲခါဝဲတာတတ်သိကွာဝဲတာကီးဘုတ်နေလို့ဆိုတော့အဲ့ဒီအာ မဲကောနှစ်ခုဟာနော်တင်ချလောကမှာဗောနော်သူတို့ရဲ့ဒီတင်ချပညာရှင်နေပဲမှာဘယ်သူမှမဖြစ်ရှင်းနိုင်သေးတဲ့ပုံစံနှစ်ခုဖြစ်တယ်အဲတတိကွာကီးဘုတ်နေမြေဝဒလက်တာဂိတာဒွာပကူဘဂူတိကောနေပွာခူအစတ်တပါဒီပါအဲ့တော့ဘယ်သူမှမဖြစ်ရှင်းနိုင်ဘူးဆိုတာကိုအဲ့ဒီចောင်းသားကဆောဆောရောက်လာတဲ့ဂျော့ချ်ကသူမသိဘူးအဝဲတန်နေတင်ညာဝဒလက်တာဝေးနေပွာခူအစတ်တပါနေအဝဲတန်တင်ညာဝဲပါအဲ့တော့ဆရာပြောလိုက်တဲ့အတန်ကိုသူမကြားလိုက်ဘူး 더라အတေးတန်းတွေအတန်းတန်းဟူထွဲဝဲပါအဲ့တော့သူစိတ်တဲ့မှာထင်သွားတာကတော့ဩဒါကတော့ငါတို့เนาะဟိုဟိုအိမ်စာပေးတယ်ပေါ့เนาะအ സൈ မန့်ပေးတယ်ဆိုတော့ तू အမှတ်လိုက်တယ်အဝိတာစုကမှုဝဲတာလေတာဝန်နေဒရာဟီလောတီတောက်ကြေမာဝဲလီလေရှိရွက်နေလောအဲ့ဒါနဲ့ तू ကအတန်းလဲပြီးလဲပြီးတော့ရော तू အဆောင်ကိုပြန်ပြီးတော့အဲ့ဒီသင်္ချာပုစ္ဆာနှစ်ပုဒ်ကိုတွက်လိုက်တယ်အဖဲလအချူဝိတာဝဲတာဂီစုအောက်အဆုလောတော့တွားဝဲတာတာခီခိုင်းနေလောအဲ့တော့အဲ့ဒီပုစ္ဆာနှစ်ပုဒ်ကို तू ခေရှင်းတဲ့ခါမှာเนาะပြောရမလို့နောက်ဆုံးမှာ तू ကအဖြေရသွားတယ် အပမေတဲလာဖူတာဝဲတာဒွာဝဲဝီဒိုနိပါဝဲအစင်းနေလောအဲ့တော့သူကသူ့ရဲ့ဆရာစီကိုသူပြန်သွားပြီးတော့နော်ဒီသင်္ချာပု္စာနှစ်ပုတ်ကိုသူအိမ်စာလုပ်တာပြီးသွားပြီဆိုပြီးတော့သူကသူ့ဆရာစီကိုသွားပြီးတော့ပေးလိုက်တယ်အဝဲတာလေဝဲစုတရာတို့တဲဝဲဝီလီတို့ဟီဝဲတရာတာခိခနေလောအဲ့တော့အဲ့ဒီသင်္ချာပု္စာနှစ်ပုတ်ကိုဖြည့်ရှင်းလိုက်ချင်းဟာနောက်ဆုံးမှာသူ့ရဲ့မဟာဘွဲ့ရဖို့ရန်အတွက်သူကဒါ thesis လုပ်တဲ့အရာလည်းဖြစ်သွားတယ်အခေါပလူလက်ဝဲတာမဝီဝဲတာတာခိခတော့အဝဲတာကေတော့ကီဒီတော့ကွတ်နေပါမီလာဒူ တကပေါ်တော့တခုတီတခါနေလို့အဲ့တော့ तू ကဘာကြောင့်ဒီပုဆာနှစ်ပုတ်ကိုဖြည့်ရှင်းနိုင်ရတာလဲ။ဘာမနုကုတဝက်တာဟူတာစခိခိုင်းဘာနေလဲ။ तू ဘာကြောင့်ဖြည့်ရှင်းနိုင်ရတာလဲဆိုတော့ဒီပုဆာနှစ်ပုတ်ဟာပင်ချလောကမှာဘယ်သူမှမဖြည့်ရှင်းနိုင်တဲ့ပုဆာနှစ်ပုတ်ဖြစ်တယ်ဆိုတော့စကားတန်ကို तू မကြားခဲ့ရလို့ဖြစ်တယ်။ဘာမနုကုတလည်းနေအဝဲတာတဏဖူထွဲပါတရတေဝတာလည်းတခိခိုင်းနေမတမ်းမမတပနေတဏဖူဝဲတာဟိုးတော့ကျန်တဲ့เจ้าသားတွေကကြာတော့ဆရာပြောတဲ့စကားတန်ကိုသူတို့ကြားလိုက်ရတယ် ဘာလ <T rib forums> ို့ကတည်းကလေအတိတကုအကောင်နေနောက်ခုထွက်ပါလေအတရာတဲတာဂီဝင်းနေလားအဲ့တော့အဲเจ้าသားတွေကဘယ်လိုစင်စားလဲဆိုတော့ငါတို့ဆရာတွေတောင်ဒီပြေသနာကိုမဖြေရှင်းနိုင်ပါဘူးကွာတာဂီဝင်းนี่ပ තර တိပတ်မရဘအခုတော့ဘွေတတ်တီပါပမ္မာတပါစီကောนี่လားငါတို့လည်းဖြေရှင်းနိုင်မှာမဟုတ်ဘူးလို့သူတို့ကမှတ်ယူသွားကြတယ်အဲကျုပ်ဖိုးအကကတိဖတ်နေတော့တင်ကြဝဲတာတော့စู้မွဲတာလေတဝီပ තර ရမတ်တပါခုတော့ဘွေတတ်တီဖတ်စီကောပမ္မာတပါပါအဲ့တော့ George ကကြတော့ဒါဟာငါ့ကိုအင်ဇာပေးတယ်လို့ပဲထင်လိုက်တော့ကြောင့်လို့သူကဖြေရှင်းလိုက်တာပြည့်ပြီ George က မေလတဏခုထွေးဥဒါတော့တင်နာဝဒါလေးတတ်ဝီတရာဟီလိုရယေကမလေချီယောကတော့အဝဒါမာဝီဝေနီလောတော့ကျွန်တော်တို့ရဲ့အသက်တာမှာရှိတဲ့ချို့သောပြဿနာတွေဟာမပြေလည်ဘူးဆိုတဲ့အကြောင်းရင်းကကျွန်တော်တို့ရဲ့အတွေးခေါ်မပြောင်းလဲသေးလို့ပတောင်မှုတတ်ကိုအတ်ခဲတိတဲ့ဖက်နေအတပဗလုတ်ပါတန်းနေမေလမနုခုလဲနေခေါပလုပတဆုကမုစုကမတီဖန်နီပတစတလေးအူဒါနီလောတော့ကျွန်တော်တို့ရဲ့အတွေးခေါ်ပြောင်းလဲပြီးဆိုရင်ပြဿနာတွေကပြေလည်သွားစရာအကြောင်းရှိတယ်ပတဆုကမုပမေစတလေးတော့ပတကိုအတ်ခဲတိဖန်နီအဝဲတာနီ ghi to wa dablo khola atu thi phaya thakin ne atu twa la ne chano yongji tu mya atu a bwa lu alle ta doksay wa bwa da vasuki nagida putirpha phaya thakin thi ya khat thain go tat swain nai ne phaya phit de do chaung mlo kasaywa ne awada mata thikala khustado nga phaya tat nai ne soe yongji chin da tet atwei kho de ma shi me so yin natasutana me o le na pu le ye yua mata tilo ni tet ha ya khat thain go phit shin nai do tu phit နင်မီပေါ်ရကလေးမန်နတတိကိုခါတဲ့နီလို့တင်မီသားစုမှာကြုံနေပြဿနာတွေကိုတင်ပြရှင်းနိုင်တယ်။လက်ရှိကောပူတာလင်နဘာကွာစမေတကောတာခဲကုမီတနီနမနဲ့သီလို့တင်အင်းတော်မှာတင်ရဲ့တိုင်းနိုင်ငံတင်ရဲ့ရက်ကွက်ထဲမှာရှိတဲ့ပြဿနာတွေကိုတင်ပြရှင်းနိုင်တယ်။လက်နချနကောလက်နရှင်နခောလနူအလောနီတာကုမီတနီနမနဲ့သီလို့ငါတို့ဘာမှမတတ်နိုင်ဘူးဆိုတဲ့အတွေးခေါ်ဟာကျွန်တော်တို့ပြဿနာတွေအများကြီးကိုဒီတိုင်းမထားလိုက်လို့ဖြစ်သွားတယ်။ပတာစုံမှုစုကမလေးယီမန်တသေးပါနီကဲထော်ဝဲတယ်လို့ပတာကောတာခဲဒီပါနီပပော်ဒီနေတူလို့ အ so ဲ့တော့ကျွန်တော်တို့ရဲ့နောက်ထပ်မျိုးဆက်စ်ကိုကျွန်တော်တို့ပေးမဲ့အမွေကဘယ်လိုအမွေမျိုးလဲ။အခုတက်တော့တာလုပကိဟီတာလုပစဘသွဲလုခီတီဘာနေပကိဟီဟောတာဘလို့လေ။အော်ငါတို့အဖေမေတွေတုံးကလည်းဘာမှမတက်နိုင်ပါဘူးကွာ။ငါတို့လည်းဒီတိုင်းပဲအသက်ရှင်တော့မယ်။အဲ့လိုပုံစံဖြစ်စေချင်လား။အော်လုပမှုပပါတေဖာတမတေတာအခုတက်ဘွေးတတ်တေပါဒီကိုပမာတေတီပါအခုတက်တော့ပခုပလိစီကိုပကပောက်ဒီနည်းလို啊။ဘာမှမဟုတ်ရင်ဟောငါတို့ရဲ့အဖေမေတွေကယုံကြည်ခြင်းနဲ့အသက်ရှင်ခဲ့တယ်။ငါတို့လက်ထက်မှလည်းယုံကြည်ခြင်းနဲ့အသက်ရှင်မယ်ဆိုတော့အမွေကိုပေးချင်လား။မိမိမိတဲ့ခေါ်တော့ လေပမှုပါတိဖာဥဒေါ်တဆုတနာအွေပါတော့ဝိဒ္ဓစီတိတဖတ်စကိုပကိစကိပဖူလေတဆုတနာအွေအပါအငွက်ကလေးကဆောတော့ကျွန်တော်တို့ကကျွန်တော်တို့ရဲ့နောက်ထပ်မျိုးဆက်သစ်တွေကိုယုံကြည်ခြင်းအမွေပေးလို့ရပါတယ်ဝိဒ္ဓတိပတ်နေပိဟိကေပစဘသွေပဖူပလီလတဆုတနာတိဝေဒဏီလို့ဒီဇာလန်းလေးမှာရှိတဲ့ဒီအမျိုးသမီးရဲ့ယုံကြည်ခြင်းအပြင်ကြံတဲ့မျိုးရွာတွေမှာရှိတဲ့မကြမ်းမာတော်သူတွေကကြမ်းမာသွားကြတယ်ခပလိုလေပုံမွေတကခုတ်တတ်တော့ဒုတုကိုအာဂါပခညောအာဂါတိပတ်နေတို့နိဘ တဆူတန uh, <re> uh, enfin ာတ <re> mm. ေ ha, uh, ophone, ာက်စုကိလေလာတော့ကျွန်တော်တို့ကယောဂတဆုံတစ်ခုရလာပြီးဆိုရင်အရင်ဆုံးစဉ်းစားတာကဆရာဝင်စီသွားမယ်အဘွဲ့တတ်ိဘနဲ့တူးမေပတို့နေပါတဆူတဆာတေမီမီတော့တဆုကုမောဆုကုတန်ဒီပကလေစုကတိဒရာဟုတ်လားဘာသာအဲ့လိုစဉ်းစားလဲဆိုတော့ဆရာဝင်ကစေးကုပေးတဲ့အခါမှာပျောက်တယ်လို့သင်ယုံနေတဲ့အတွက်ကြောင့်လို့သင်စဉ်းစားတာဖြစ်တယ်ဘာမနခုတတ်တဲ့နေပဆုကုမောလေကတိဒရာနေမှာဘလဘွားသီလောကုတာတော့ပလေစုအဝဲတာဟုတ်လားဆရာဝင်နေစေးကုရင်မပျောက်ဘူးဆိုပြီးတော့သင်စဉ်းစားရင်ဆရာဝင်နေစီကိုသွားမှာမဟုတ်ဘူး ဒါပေမဲ့သုဂုံမုဏ္ဍလကတိတရာနေမှာလာနာတသေးပါတော့မတလေဆိုးဟုတ်ပါမန်နေဆရာဝင်တွေဟာကျွန်တော်တို့ကိုကုညီပေးတဲ့သူတွေဖြစ်ပါတယ်။မင်းကစတော့ကတိတရာနေမှာဘလပွားမဆောပွားတင်းနေလို့ဒါပေမဲ့ယုံကြည်သူတယောက်နေနဲ့ဆရာဝင်မတိုင်းငယ်အရင်ဆုံးခေါင်းထဲမှာဝင်လာရမယ့်အရာကယေရှုခရီးအားဖြစ်တယ်။အတူမဲ့ပြမေဘာခရစ်ဖုတုကန်နေပတကလသုဂုံမုကတိတရာခရီးဒီပါတော့အစိုးကတဲ့နေပကဘာသုဂုံမုကဆိုင်ရှုခရစ်နေလို့ယေရှုခရစ်တော်သည်အနာရောဂါကိုငြိမ်းစေသောအရှင်ဖြစ်တယ်။ခဆိုင်ရှုခရစ်နေမေကစတရလုမဘလပွားဆာတင်နေလို့ယေရှုခရစ်တော်ရဲ့ ဝိရောမှာရှိတဲ့ဗွားလေးကိုတို့ထိကြရအဖြစ်ယောဂပျောက်ကင်းသွားတယ်ဆိုရင်အဖြစ်ဖြစ်ဟာမာကုကျန်းတဲမှာဖြစ်ခဲ့ပါတယ်အပါခတ်တော့ကဆိုင်ရှုခရအစီဘူးနေပွာလာထူပါတော့ဘူခိဘလကိဝဲနေပပလာဝဲတာဖဲလီမာကုအပူနေလောဒါပေမဲ့ဂျန်းစာကိုကျွန်တော်ဆက်ပြီးကြည့်တဲ့အခါမှာတမန်တော်ဝိထုထဲမှာအပဖက်ကိလီဆိုချိတဆိုတော့ဆောပါတော့ဖဲလီမာတာပူနေတမန်တော်ဝိထုထဲမှာဘသူအကြောင်းကိုတွေ့ရလဲဆိုတော့ပေါ်လူတို့အကြောင်းကိုတွေ့ရတယ်ပေတျူတို့အကြောင်းကိုတွေ့ရတယ်အလလီမာတာပူနေပတိပါဆပေါ်လူအရေး တော့ဆိုပိတရုအကြီးစေကောနေလို့အဲ့တော့ပေါလုဆိုရင်သူ့ရဲ့ခါစီเนาะအကူခင်းနေပြုံးဆိုကပတ်ပေါ့เนาะခါစီသူ့ရဲ့အဲ့ခါစီသူ့ရဲ့သူတုံးတဲ့လက်ကင်ဘွားကိုသူကပေးလိုက်တဲ့ခါမှာတဲ့အဲ့ဒီလက်ကင်ဘွားရိအဲ့ဒီခါစီကိုထိရတဲ့လူတွေကကြမ်းမာသွားတယ်ဖဲလဆော့ပေါလုဟေဝိတာပေါမုတိဖာအကူအကူအကာတော့အယောတကူတော့ပေါမုတိဖာနဲ့အတစားလောက်ကြီးဝေးတာနေလောအဲ့ဒီလူပဲပေတျူရောယောဟန်တို့ကသူတို့သွားတဲ့ခါမှာတဲ့သူတို့ရဲ့အယိတ်เนาะသူတို့ရဲ့အယိတ်နဲ့ထိတဲ့ ဒီဟုတ်ကတဲ့တွေကအကျမ်းမသွားတယ်ဒီနေ့တော့စော်ပေတရုဆော်ယူဟာတီတို့ပါဖဲအလက်တာတို့အကဒူးလို့တော်တော်ခါတော့ပွာလာအဒိုနီဘကဒူးတို့တဆူကြစားသေးပါနဲ့ဟာမမနေလို့ဒီနေ့ဒုက္ခပကြမ်းစာထဲမှာဖြစ်ခဲ့ရဆိုရင်ကျွန်တော်တို့ရဲ့အသက်တာမှာလည်းယနေ့ဖြစ်နိုင်တယ် အစ်နည်းသူလို့ဒီလိုဆူရပြူတာကိတ်ထတာတုံ आ, းေးဒီအသွွနေဘွဲတာပစူပစုတ်တော်ခဲကဲထတာတင်းနေလောဒါမှကျွန်တော်တွေအတွေးခေါ်ရဲ့မှာမဖြစ်နိုင်ဘူးလို့စဉ်းစားနေရင်ဖြစ်လာမှာမဟုတ်ဘူးပစနာကင်းနေပတာစုမောဖူတိုင်ဝီမိတကယ်ထပါတတာတော့ကဲထော်လို့ပြောင်းမှုတေးပါဖျောင်းသခင်ဟာပေါ်လို့ရအတက်တာတွေကအလုတ်လုတ်တယ်ဆိုရင်တင်းအတက်တာတွေကလည်းအလုတ်လုတ်နိုင်တယ်ယွာမတ်တာလို့ဆပေါ်လို့အတော်မှုဘူတုံးနေလဲတော့ပြောင်းမှုပြည့်စစ်ကောယွာမတ်တာသီးဝင်းနေလောဖျောင်းသခင်ဟာပေတူရဲ့အတက်တာတွေကအလုတ်လုတ်နိုင်နေဆိုရင်တင်းအတက်တာတွေကလည်းအလုတ်လုတ်နိုင်တယ် ကစားရွာမာတလျောစောပိတူအတော်မူအပူအတို့နေလွတ်နေတော်မူစီကောကစားရွာမာတာသေးနေလို့အဲကြောင့်မို့ကျွန်တော်ရဲ့စိတ်နှလုံးကိုအစ်စ်ပြင်ဆင်ရမှဖြစ်တယ်အခုတော့ပုဂ္ဂပကတိကတော့ပထောင်မူအတော်စီကောနေလို့ကျွန်တော်ရဲ့စိတ်နှလုံးအစ်စ်ဖြစ်လာပြီဆိုရင်မမေသောတလေတာလည်းပထောင်မူအတော်နေတော့ကျွန်တော်ရဲ့အသက်ရှင်ခြင်းနေရာလေအစ်စ်တွေဖြစ်လာပြီပထောင်မူနီးကဲကဲတော့ဂေတာတော့နေလို့ကျွန်တော်ရဲ့အသက်တာလေးကနေဘုရားရဲ့တကူတော်ကိုမြင်ရမယ်ဘဂတိပါရွာ အတ္တစုကတကမောလွတ်တာမူကျွန်ကြီးအတ္တတရေရလေးပြီတော့ဖះခေငိမ့်တဲ့ချင်းနေစီးထွက်နေမယ်လွတ်တာမူဘုပ္ပနေကစားရွာအတ္တမူတာခုတခုတာပုသိဖာနေကဖလားထော်ဝဲတော့ကျွန်တော်တို့အားဖြင့်လူတွေဟာကောင်းကြီးမိင်္ဂလာခံစားရမယ်လွတ်ခုတာတို့ဘွားအားကကြွနေပါတတ်စုကနီလောအာမင်အာမင်စောစောကျွန်တော်တို့လီလာခဲ့တဲ့ဒီဓာဝိနဲ့ဂောလေးအစုံနဲ့ဒီတိုင်းပါပဲဒီတော့မကကပမာလုပါစောဓာဝိစောကာလီယဆီကဒီအတုတော့ဓာဝိကဂောလေးကိုမတက်နိုင်ဘူးလို့လောမှာအဲ့လိုမျိုးမစင်စားဘူး so dau winila ta su mu phu ni yimati sokale ya ta ni ma ni le diki ta su ku mu wa ba chin dei na wa won ni wo tat nai yin tu wo le nga tat nai le lu sin sa de ki do ta tu ni yimati ti ti a do do sokale ya yimati ti yo ni ni lo a ri lo ba yoshu na ka le ka le no nga ro khanan pi ko tain nai ne lu tru wo ka yauk chi ja da phit ni ne tu lo so yushu do sokat le atasu ta nat ni mi wen da ko ta sipani yimana ni lo အော်ဘုရားသခင်ပြင်ဆင်ပေးတဲ့ကောင်းချီးမင်္ဂလာဆိုတာယုံကြည်ခြင်းနဲ့တင်ပါရတာဖြစ်တယ်တလူက္ခဆာရောကတဲ့ကတော့နေပွားအတဆူဝင်ပကပါဟင်းညောလေခေါပလုလုတဆူတာနနဲ့လောဘုရားသခင်ပြင်ဆင်တဲ့ကောင်းချီးမင်္ဂလာကိုကျွန်တော်တို့ရဲ့အတွေးခေါ်အဟောင်းတွေနဲ့နော်လက်ခံလို့မရဘူးတလူက္ခဆာရောကတဲ့ကတော့နေပွားအတဆူဝင်ပဟင်းညောခေါပလုလုပတဆုကမဆုကမလာလောလီဒီဒီဖာတသေးပါဘုရားသခင်ကျွန်တော်တို့အသက်တာထဲမှာအသစ်သောအမှုတွေကိုပြုစေခြင်းနဲ့ဆိုရင်ကျွန်တော်တို့ကအသစ်ပြင်ဆင်ထားရမယ် you are a matter ออออเล็บบ่จอมอคูสตราတော့บวยดาติพันနေပကပ္ပူတော့တတ်တမှုတဆုကမှုဆုကမတော့သူအတော်တအတော်စီကောနေလော။ဘာနေดูแลဆိုတော့ခွက်แท้ကိုเนาะရေလောင်းထဲတာနေดูတယ်။လောကတိတော့လိုချီဒပူနေပကချ ुनु တီอ่ะတူလော။အဲ့တော့ရေကဘလောက်ပဲတန်တန်အထီမကဆောထဲလိုက်ထဲလိုက်ပါဆာ။ခွက်ကညှပ်တ်နေမှာဆိုရင်ထဲလိုက်တဲ့ရေကညှပ်တ်သွားမှာ။ဘလောက်ခေါင်းနေမင်ဘာအဲ့တော့ทีวินีบ่าบล็อกโฮလော။ရေကဘလောက်ပဲများများများ ပတိမိအားတက်တယ်လေပါစာခွက်ကတေးသေးလေးဆိုရင်ထဲလိုက်တဲ့ခါမှာရေတွေအားလုံးကအကုန်လုံးကျစီသွားမယ်ဘလောက်ခွေးမိဆွစီဖို့တော့ပချွတ်နှုတ်ကြီးသိပံနေကပလက်ကူလေးတာကတော့ကဟဝကူဝဲစီကောနေလို့အဲ့တော့ကျွန်တော်တို့ရဲ့အသက်တာဟာအဲ့ဒီခွက်လိုပဲပတောင်မွနှင်းလောကဒီတော့တာ T ခွာဝင်နေလားဖရောင်းသခင်ကကိုယ့်ရဲ့အသက်တာထဲမှာအ widetilde တော်အမှုတွေကိုပြုတ်ထုတ်ချင်တယ်ကစားရွာအဲ့တို့ matter အတော်တော်လေးပြောင်းမဘူးလို့ဒါမှမဟုတ်ကျွန်တော်တို့ရဲ့အသက်တာကမပြင်းစင်ထားဘူးဆိုရင်ပတောင်မွနှင်းပမေးတက်ကြွကြတောပတ နိဒေါ်ဘောအသက်တာရဲမှာဘာမှထူးခြားလာမှာမဟုတ်ဘူးပတာမူနိတမနွေးမတလဆောလို့အသားပါတေချာတခုကတော့ဖျားသခင်ကအစ်သက်တော့ရတွေကိုလုတ်ချင်တယ်ယွာအဲ့တော့မတာအသောသောလို့ပြချောင်းမူနောနောနေလို့ကျွန်တော်ရဲ့အတွေ့အခေါ်အစ်သက်နဲ့ပတာစုကမတော့နှလုံးသားအစ်သက်နဲ့ဘသူအသောတာတော့ဖျားသခင်တုံးလုံးမဲ့နေရာတွေကိုကစားရွာအဲ့တော့လူးလော့တတယ်ပပူတီတဖာဝင်ချုံစိုတတ်ဖို့ရရင်ကြီးတယ်ပကပါဆမ်းမွေလောင်းစီကောနေလို့တင်းရဲ့ချုံစိုခြင်းအဖြစ် ခေါ်လို့လည်းပုံစံလာတာဝန်ရခုတရတော့တင်းမိသားစုလွတ်မြောက်သွားမယ်မရှိခေါ်ဘူးကတော့တတ်သူဖျက်နေလောက်တင်းမိသားစုမှာကဲတင်ချင်းရတဲ့လူတွေဖြစ်လာမယ်မရှိခေါ်ဘူးကတော့နေပါတောက်ခေခင်းနေလောက်အမှန်တရားလူတွေအမှန်အချင်းဖြစ်လာမယ်ဘဝလို့တော့တတ်သူတစားတဲ့ပိုင်ကိုအဆူခလီတော်ခေလောက်အမသိရင်အတွေးခေါ်ကိုပြောင်းလဲပါအခုကတော့ဆော့တယ်လေးခွင့်နေတာစုကမမဖြစ်နိုင်ဘူးဆိုတဲ့အရာတွေကိုတင်းရဲ့နောက်ထပ်မျိုးဆက်တွေကိုအမွေမပေးပါနဲ့မခတ်တော့တက်လေးရီမာတိပိုင်မသူရှိထွက်လို့20နှစ်တ ỡi ဒီကြောင့်ဒီရှိမဲ့ဆိုရင်အရာခတ်သိန်းကိုတတ်ဆွမ်းနိုင်တယ်ဆိုတဲ့အသက်တာမျိုးနဲ့အသက်ရှင်ပြပါ တဏ္ဍ ah ul um ာမီတို့တာခက်လောက်ကစီမာနသိလို့နေပကပဟီထွက်ကြည်လုပကပအုံငူလုပေပူဘလိတီဖာမဲညာနေလောကျွန်တော်တို့ကအရှိေကပြည်နာတွေကိုဖြေရှင်းပေးသွန်းလေလေဘွဲဒက်တိဖန်နေတာလုပပခွာစင်မဒီပါပေမိမာနကွယောက်ခက်လောက်ခစီတတော်ကျွန်တော်တို့ရဲ့နောက်ထပ်မျိုးဆက်သစ်တွေကတာရွေများသောပြည်နာတွေကိုတို့တို့ဖြေရှင်းဖို့ရအခွင့်အရေးရလာလေလေပဲပစပသက်တိဖာပူဘလိတီဖန်နေတို့ကတို့နိဘတာခွက်တရရလေကမာနတာအမီလု တော်ဝင် widetilde ဘာပုခုလားဘာကြောင့်လဲကွကြည့်ရှုနေတဲ့သူတယောက်စီဟားယုံကြည်ခြင်းနဲ့မှတ်တည့်ရဖို့ကျွန်တော်ခေါ်အားပေးကြပါရစေအခုတက်တော့စောက်တောက်ခေပေါ်လာကွာတကူရတဲ့နေရေအေဒူလဲအရေးဆက်ထလဲတာဆူတနာဂူကကလန်နီတော့နောက်တော့ကျွန်တော်ဆူတောင်းပေးခြင်းနဲ့ရေတော့ part2 part.subo ဆူတောင်းကြရအောင် okay part2 part အဖဖရားခင်ဦးလုံးမကုတ်ပပါကတော့ကိုဂျေဆုတင်ပါရစေရှင်းပြပါနောက်တော့အမှနော် ဒီနေ့တော့ဘာတော့တော့ကိုကျေးဇူးတင်တယ်စိပလနာလူဘာကာတော့ငကလင်ငကထိုင်လို့အခုကြည့်ရှုပြီးတော့နားထောင်နေတဲ့လူတွေအသက်တာထဲမှာအဆုတ်ကတော့ခေတ်ပြေပလအကွက်အတကွတ်တဲ့အောင်မှုနေယုံကြည်ခြင်းကိုကိုတော့သုံးလောင်းမှာလူလောကလုံးနဲ့တာဆွေတာနာလလပပွင့်နေတကေဈာမခြင်းကိုကိုတော့သုံးလောင်းမှာဟေော်တာဥစုကလီလပွင့်နေတကေအတေတော့အရာလေးကိုကိုတော့သုံးလောင်းမှာဟေအဝဲတိဖတာတော့တော့စေကွက်နေတကေသူတို့ကအတွေးခေါ်ရအသိဖြစ်စေပါဟေော်တာစုမှုစုမှုမတော့စေကွက်နေတကေကြောင်းရုံးနဲ့နှလုံးသားတွေကိုကိုတော့ဖဲပါ Tapi tak pula ulo tu tak ku kadene pe hok sorgi khela kasi nirki. Ye injing ko ro pe ba. He ota tudu tadu. အတက်တော့ရတယ်ကိုလောက်ဆောင်နိုင်သောသူတွေဖြစ်ဖို့ကိုတော့မှစားပါတီတော့ကမင်ဘော်ဒီဖာလွန်းမနတာတော့တော့ကတိယောနေရောဆိုရို့တဲ့ပါဒီကောနဲ့တကြီးမိမိအသက်တာလေးပြောင်းလဲသလိုကိုပတ်ဝန်းကျင်ကိုလည်းပြောင်းလဲနိုင်သောသူတွေဖြစ်ဖို့ကိုတော့ကောင်းကြည့်ပေးပါတီတော့ဝတ်တဲ့ပါဆောတလေးတဲ့အသွွနဲ့ကမင်ဘော်ဒီပါလေးဆောတလေးကိုဘလာခိုခကတိယောနေရောဆိုနေတကြီးတယောက်ချင်းစီတိုင်းအသက်တာအပြည့်ပတ်ဝန်းကျင်တစ်ခုလုံးပြောင်းလဲဖို့ရန်ကိုတော့ကောင်းကြည့်ပေးပါခေါ်ဘလူလာဝတ်တဲ့ပါကိုကတဲ့အတောင်မှုခသက်တော့အခုဝတ်ဝတ်နေ ဘုဒ္ဓတာစောတလေကတိယောနေဆွေးဆီကွန်ရီကီကိုရဲကောင်းမြတ်ချင်းလေးအားလုံးတို့ရဲ့အသက်တာတွေကနေဆက်လက်ပြုပေါ်ပြတော်မူပါဗျာလောကဓိဖတ်တော်မူဘူးဘူးနေဒွနေဖတ်တော်နေတာမီတာတော်နေတာစောတာဆွေးဆီကွန်ရီကီယေရှုခရစ်တော်၏နာမအမှုပြုရေးဆုတောင်းဆက်ကမ်းနိုင်ကြပါ၏ဘတ်ထုဖတ်တာလို့ယေရှုအမိနေလို့အာမင်အာမင်ရောင်တိုင်းကိုဘုရားရှင်ကောင်းချီးပေးပါစေ။ဩရဆွေသူကိုတဲ့ဆီကွန်ရီကီ အားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်ပါရစေကျွန်တော်တို့ဒီနေ့မှာအတင်းတော်ကနေပြီးတော့ဆောက်လုံးနေတဲ့ပြုပြင်းမောမန်နေတဲ့နေရာအတွက်မှာရှိတဲ့အစာဦးနဲ့ပတ်သက်ပြီးတော့အငယ် report လုပ်ချင်ပါသေးတယ်။ဒုံကြီးသူများညကောင်မောင်မားများနော်ရဝေးရန်နီမှာရှိကြတဲ့အမိစွေများကျွန်တော်တို့ဒီအလူငွေတွေထဲဝင်ကြတယ်ဆူတောင်းချင်းကျွန်တော်သတင်းနေတယ်မေးကြတယ်ပူကိုယ်တိုင်းလည်းပာဝင်လောက်ဆောင်တဲ့အလူတွေရှိကြပါသေးတယ်။ဆိုတော့အားလုံးရဲ့အကူအညီကြောက်မလို့နော်ပြားသခင်အားလည်းတကယ်ပဲကျွန်တော်တို့ကိုညှနတာပေးခြင်းအဖြစ်ဒီရာကို လို့ဆောင်းတဲ့ခါမှာဟို90ခါぐらいတော့လောက်ပြီးစီးသွားပါပြီ။အဲတော့အားလုံးကိုလည်းကျေးဇူးတင်ကြောင်းကျွန်တော်ဒီနေရာကနေပြီးတော့ပြောချင်ပါတယ်။ဒါပေမဲ့ကျွန်တော်တို့အသအုပ်ကမပြီးသေးတဲ့အတွက်ကြောင့်မလို့ဆယ်လီဘရိတ်လှုပ်ဆောင်သွားမှာဖြစ်တဲ့လှုပ်ဆောင်ပြီးသွားတဲ့အရာတွေကတော့เนาะကျွန်တော်တို့စီလင်းတဲ့ပတ်သက်တဲ့အရာတွေเนาะညီဆင်းတဲ့အရာတွေကစအနောက်ခန်းနေဖွဲတဲ့အရာတွေเนาะနောက်ဘက်မှာလည်းနောက်ထပ်တဆင့်ပေါ့เนาะအပါဒက်ပေါ့တဆင့်ကျွန်တော်တို့ဒီသီအာပုံစံမျိုးအားလုံးထိုင်ပြီးတော့ ကိုကွေအေဂျင်စီဆီမှာပါဝင်လို့ရအောင်လုပ်ထားလေရှိပါတယ်။ဆိုတော့အစအဦးကတော့1000အနေပြီးတော့1300လောက် ठी ဆောင်ကြီးကြီးပေါ့နော်။ကျွန်တော်ထိုင်ပြီးတော့ပြောင်းကိုကွေနိုင်မြေနေရာဖြစ်ပါတယ်လို့ဒါကြောင့်ဆက်လက်ပြီးတော့တရိယာပြီးတော့ဆူတောင်းပေးပါ။ကျွန်တော်တို့ငောင်းစောင်းတော့အစားပြုတ်နိုင်တယ်။အခုကျွန်တော်လမ်းတစ်ဝက်ကိုလဲကျော်လာပြီးတိုးတောလဲပဲ။အဆုံးအထိကျွန်တော်ဆက်ပြီးတော့သွားခြင်းပါတယ်။အဲ့တော့ဆက်လက်ပြီးလုံးမဲ့အရာတွေကတော့ဒီအဲကွန်းတွေရှိတယ်။ တော်သူကကျွန်တော်တို့စတေ့ဂျ်နဲ့ဆိုင်းတဲ့ယာရီเนาะဒါလိုက်ဒီအသံ music နေရာဆာနောက်တစ်ခုကကျွန်တော်တို့ဒီအနောက်ဘက်မှာ projection ပေါ့เนาะလုံမဲ့အရာအတွက်လဲเนาะဒီစင်းဆာသားတွေကြားပိုက်တွေထိုးဖို့ရန်အတွက်ကျွန်တော်ဒီယာလေးဒီ screen လေးကိုလဲဆင်ဖို့ရန်ရှိပါတယ်တခါနောက်အအရေးကြီးဆုံးကတော့ကျွန်တော်တို့ media camera ဖြစ်တယ်เนาะကျွန်တော်ဒီအခုလဲကျွန်တော် media เจ้าပဲအခုလိုမျိုးပိတ်နေတဲ့အချိန်ကလာမှလုံနေတူ ကျွန်တော်ဆက်သွေတွင်ရတာဖြစ်ပါတယ်နောက်ဘောတော့ဝင်ငါတွင်ရတာဖြစ်ပါတယ်ဆိုတော့ကျွန်တော်မီဒီယာနဲ့ပတ်သက်တဲ့လိုအပ်တဲ့ပစ္စည်းတွေကျွန်တော်အများကြီးဝယ်ဝူရန်ရှိပါတယ်နောက်ကျွန်တော်ကာပတ်ခင်နော်ဒီနေရာပတ်သက်ပြီးတော့ပြင်ဆင်ဖို့ရန်တွေရှိပါတယ်ဆိုတော့ဒါလောက်ဆောင်မဲ့ဆက်လက်လောက်ဆောင်မဲ့နောက်ဆုံးပိုင်းတွေကိုကျွန်တော်နေနဲ့လုပ်ပြတာဖြစ်တယ်ဒါ့ခင်ကျွန်တော်တို့ကိုဆက်လက်ပို့ဆောင်နေရဲဆွဲရအောင်လည်းအမြဲတမ်းစမ်းစားရတယ်နောက်ကျွန်တော်ဒီလိုဒီလောက်ကိုလောက်ဆောင်ရင်းနဲ့ဝတ်မြောက်ချင်းစမ်းစားရငိတ်တဲ့ချင်းစမ်းစားရနောက်ဖျားခင်ပြုတ်လုံးမဲ့အမှုရည်တွေတွေ့လဲကျွန်တော်ရန်မဲ့စိတ်လူရှားပါတယ် ဟုတ်ပါတယ်ကျွန်တော်တို့အခုခမ်းမအစ်စ်ဟာတကယ်ကိုဖ ्ला ပပြီးတော့เนาะကျွန်တော်တို့ဝင်လိုက်တာနဲ့တပြိုင်နက်ထဲတကယ်ဝမ်းမြောက်ချင်အပြုဝခံစားရရတယ်လူမြောက်များဆိုတော့အသက်တာပြောင်းလဲမဲ့နေတာဖြစ်တယ်လို့အကျွန်တော်တို့เนาะခေါင်းဆောင်တရုတ်ချင်းဂျန်ကခံစားရပါတယ်ဒါကြောင့်မလုံအထဲဝင်ပါဝင်တဲ့ညီကောင်မတရုတ်ချင်းဂျန်ကိုကျွန်တော်တို့အယံကျေးဇူးတင်တယ် တကယ်ကိုဘုရားသခင်ထံကလာတဲ့ကောင်းကြီးမင်္ဂလာကိုသိလျက်နဲ့လှုပ်လျက်ရှံလျက်ခံစားရပါစေလို့ကျွန်တော်တို့ကလည်းဆုတောင်းပေးပါရတယ်။ဒါရင်မကသေးဘဲနဲ့လုဆောင်တဲ့ညီကုံမွားတယောက်ချင်းစီတိုင်းဟာလည်းတကယ်ကြိုးစားပန်းစားနဲ့သူရဲ့အစွမ်းတတ္တိရှိကြမြ၊ဉာဏ်ရှိကြမြနဲ့ဒီဘုရားသခင်ရဲ့ဘုန်းတော်ထင်ရှားဖို့ရဲ့အတွက်လှုပ်ဆောင်နေကြတယ်။ဒါကြောင့်မလို့ကျွန်တော်တို့အသိပေးချင်တယ်ဒီနေ့ကျွန်တော်တို့ပါဝင်လှူတဲ့ငွေကြေးတစုံတစ်ခုချင်းစီတိုင်းဟာအလဟသမဖြစ်ဘဲနဲ့ အလုံးဟာတကယ်ဘုရားဘုန်းတော်ထင်ရှားမှုရဲ့အတွက်တညိတညွတ်တွေဥတည်နေတယ်ဆိုတဲ့အရာကိုကျမတို့ငယ်ငောင်းပါးကြင်ပါတယ်။မကြာခင်မှာဖျက်ပွားတဲ့ဘုရားဘုန်းတော်ထင်ရှားတဲ့နေရာအတိတ်တကူကိုကျမတို့မြင်တွေ့ရတော့မှာဖြစ်ပါတယ်။ဒါကြောင့်မလို့ဆက်လက်ပြီးတော့ပါဝင်မှုရဲ့အတွက်လည်းကျမတို့ဖိတ်ခေါ်ခြင်းတယ်။ဒီနေ့ကျမတို့ပါဝင်ခြင်းအားဖြင့်ဆုံရှုံသွားမယ့်အရာတွေ မဟုတ်ပေးနေဘရားသခင်ရဲ့ဘုံတော်ထင်ရှားတဲ့အရာတွေဖြစ်တဲ့ဆိုရဲရာကိုနားလေပြီးတော့တို့ရွေးလက်ကိုဆန်ကြရအောင်တို့တို့အထက်မှာဘရားပေးထားတဲ့ကောင်းကြီးမနာကိုပြန်လဲပြီးတော့တွန်းလောင်းမိရတဲ့ကျွန်မအောင်ပေးလူပါအခုဒီအဆောင်အုပ်ကိုဦးဆောင်ပြီးတော့ဗောနောဆောက်လုပ်ပြီးရီနိုဗေးရှင်းအာလုပ်ပေးနေတဲ့အညီကိုကလည်းသူကသူဒီဆောက်လုပ်တဲ့သူ့ရဲ့လောအားခဗောနောပြောမှဆိုရင်ဒါပညာခ तू လောဝမຢູ່ပါဘူးသူက तू တက်တဲ့ပညာနဲ့ तू ဆက်ကတ်တာဖြစ်တယ် ဒါကြောင့်ကျွန်တော်တို့ကငွေကြေးတစ်ခုတည်းမဟုတ်ပါဘူးเนาะပြင်ရေဆူတောင်းချင်းတော့တည့်ရက်တက်တဲ့ပြညာနဲ့ပါဝင်ချင်းအဖြစ်လေကျွန်တော်တို့အကူညီလို့ရတဲ့အကြောင်းကျွန်တော်ဒီညကနေပြီးတော့သတင်းကောင်းပါးခြင်းပါလေเนาะလာရောက်ပြီးတော့ကျွန်တော်တို့ကိုလိုက်တင်ကအဆအကြံပေးတာတွေအားလုံးကအဖိုးအခအဲ့လိုမျိုးပေါ့เนาะကျွန်တော်ငွေကြေးမယူဘဲနဲ့တို့တက်တဲ့ပြညာရင်းနဲ့လာရောက်ပြီးတော့ဆက်ကတ်ကြတာဖြစ်တဲ့ဒါကြောင့်လေ အခုချိန်အထိကျွန်တော်တို့ဘောနောဆက်လက်ပြီးလုဆောင်နိုင်တာဖြစ်တဲ့အဒီ70% 90%အတိုင်းလောက်အထိ PCN နေတာဖြစ်ပါတယ်။အဲ့တော့ဆက်လက်ပြီးတော့ကျွန်တော်တို့ကိုတရားစုတောင်းပြေးပါလို့နောက်ကျွန်တော်တို့ဒီနေရာကနေလို့ဆော်ခြင်းပါတယ်။အဲ့တော့အားလုံးကိုဒီနေရာကနေအထူးကျေးဇူးတင်အောင်ပြောခြင်းပါတယ်။နောက်ဒီချိန်ပေါ်မှာရရှိအောင်ကြည့်မြင်လာအထူးဝယ်တက်ရောက်ခြင်းရှိပါကြည်။